အဲ့ဒီပညာရေးကွန်ရက်ရဲ့နှစ်နှစ်ပြည့်ရေမွန်ငွေရှာဖွေရေးဂီတပွဲတော်ကျင်းပမဲ့အစီအစဉ်နဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်အပြည့်အစုံကိုကျမတို့ရဲ့သတင်းတောက်ကိုနေမျိုးထွန်းကတင်ပြမှာပါရှင်။ ရန်ကုန်မြို့ပြည်သူ့ရင်မြန်မာကျင်းပမယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ပညာရေးကွန်ရက်နှစ်နှစ်ပြည့်အခမဲ့ပညာဒါနာကျောင်းများရန်ပုံငွေရှာဖွေရေးဂီတပွဲတော်သတင်းစာရှင်းလင်းပွဲကိုရန်ကုန်မြို့ရွှေကုန်းတိုင်းရှိတော်ဝင်နှင်းစီစားတောက်ဆိုင်မှာဒီကနေ့မနေ့ဆယ်နာရီကကျင်းပပြုလုပ်ခဲ့ပါတယ်ဒီကနေ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲကိုNRI နိုင်ငံကြီးဦးတင်ဦးမှအဖွဲ့မှသကားပ
ဒီလိုလေးတွေပေါ်နေတဲ့ဝမ်းဝင်လုပ်ရတော့တယ်မဆေးဆိုတဲ့ရွေးရင်းတဲ့ဆိုတာဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ဒီကျင်းပါတော့ကျင်းပါတော့ပွဲကြီးတွေ့နာမှာ၄နှစ်ပါတယ်။အဲဒီမှာကဘုံကြီးပွဲဖြစ်ပါတယ်။ဝင်းမြောက်ပွဲဖြစ်ပါတယ်။ပြီးတော့လည်းဒီပွဲကြီးနဲ့ပတ်သက်လို့စတဲ့လုပ်တဲ့စာဒီနေ့ချီကျွန်တော်တို့လေ့လာရအောင်ဆိုလို့ရှိရင်ဒီမှာကြာကြာနာနာအဖက်ဖက်
ဆရာလေးပညာရေးကွန်ရက်ရဲ့80လောက်ဆောင်ရမယ်လုပ်ငန်းစဉ်နဲ့ရည်ရွယ်ချက်ကိုNLD ပညာရေးကော်မတီဒေါက်တာသိန်းလွင်ကပြောကြားခဲ့ပြီးလက်ကူးမျိုးနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖြိုးမင်းသိန်းကလည်းရန်မုံငွေကိတာဖြောပြပွဲနဲ့ဈေးရောင်းပွဲတော်ကျင်းပရခြင်းရည်ရွယ်ချက်ကိုအခုလိုရှင်းလင်းပြောကြားခဲ့ပါတယ်ပညာရေးနဲ့ချောင်းနေရာချောင်းနေပါရောက်တဲ့ကလေးတွေပညာတိုင်းစားနဲ့
လက်ခဏမရအသက်ဟောကြားလည်းမရှိဆိုတော့အဲ့ဒီလူငယ်ကြီးရဲ့ပညာရေးကိုကျွန်တော်တို့ဆက်လက်ဆောင်ရွက်ဖို့ရည်မှန်းထားပါတယ်ကျွန်တော်တို့ကျောင်းပြပပညာရေးပေါ့ကျောင်းပြပရောက်နေတဲ့ကလေးတွေကိုအခြေခံပညာတွေပြန်ပေးပြီးတော့အသက်ဟောကြားပညာတွေဆက်နိုင်ဖို့တက္ကသိုလ်ပညာသင်ယူခြင်းနဲ့သင်ယူနိုင်တဲ့နားလေးဖွင့်ဖို့အဲ့ဒါကျွန်တော်တို့ပညာဒါနကျောင်းတွေမှာဒီရှေ့မှာကျွန်တော်တို့ဆက်လက်ဆောင်ရွက်ဖို့ရည်မှန်းထားတာရှိပါတယ်အခုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပညာရေးကွန်ရက်နှစ်နှစ်ပြည့်ရန်ကုန်မွေးပွဲတော်ကိုကျွန်တော်တို့ကရည်ရွယ်ချက်၄ရက်နဲ့ကျင်းပသွားမှာဖြစ်ပါတယ်။နံပါတ်၁ရည်ရွယ်ချက်ကတော့ကျွန်တော်တို့ပညာရေးမြင့်တင်မှုလှုပ်ဆောင်ရမှာပြည်သူလူထုကပုံမူကျယ်ပြန့်စွာပူးပေါင်းပါဝင်ဆောင်ရွက်လာဖို့ဖြစ်ပါတယ်။ကျွန်တော်တို့ရဲ့ပညာရေးဆောင်ရွက်မှုတွေမှာပြည်သူလူထုမပါဝင်ဘဲနဲ့ကျွန်တော်တို့ဆောင်ရွက်လို့မရဘူးဆိုတဲ့အခြေအနေပေါ်ကနေမူတည်ပြီးကျွန်တော်တို့ကပညာရေးမြင့်တင်မှုမှာပြည်သူလူထုကြားကြည်ကြဲမြန်ဖြစ်စေဖို့ကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်။နှစ်ကတော့ကျွန်တော်တို့ဒီကရလာတဲ့ပညာရေးကွန်ရက်ရဲ့ဈေးရောက်ပွဲတော်တွေကနေရလာတဲ့အချင်းဒီပေါ်မှာပြည်ပမာတာမကောင်ငယ်ကြားဒေသတွေမှာရှိတဲ့ကလေးတွေရဲ့ပညာရေးကိစ္စတွေကိုလည်းကျွန်တော်တို့ကူညီပေးဖို့ကျွန်တော်တို့ရည်ရွယ်ပါတယ်။အဲ့ဒီခန်းသားကို NRI နိုင်ငံကဥတင်ဦးပညာရေးကော်မတီဝင်ဦးဟန်သာမြင့်လဲကူးမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖြိုးမင်းသိန်းနဲ့ NRI ပညာရေးကော်မတီဒေါက်တာသိန်းလွင်တို့တက်ရောက်ခဲ့ကြပြီးဂီတနယ်ပယ်မှအမှုပညာရှင်တွေဖြစ်တဲ့ဦးရဲလွင်ဦးစော်မျိုးထွတ်တေးမြင့်မိုးအောင်ကိတန်ရှင်ရင်းကိုနဲ့ကြပြားဖွဲ့မှုတို့လည်းတက်ရောက်ခဲ့ကြပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ကကျင်းပပြုလုပ်မဲ့ပညာရေးကွန်ရက်နှစ်နှစ်ပြည့်အခမဲ့ပညာဒါနကြောင်းများရန်ပုံငွေရှာဖွေရေးဂီတပွဲတော်ကိုလာမယ့်ဒီဇင်ဘာလ28ရက်နေ့28ရက်နေ့တွေမှာကျင်းပပြုလုပ်မယ်လို့သိရှိရပါတယ်။ဒါအပြင်28ရက်နေ့နေ့လယ်တနာရီမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်တက်ရောက်ဖွင့်လှစ်ပြီးနှုတ်ခွန်းဆက်စကားပြောကြားမယ်လို့သိရပါတယ်။ဒီပွဲမှာဒေါအောင်ဆန်းစုကြည်ရဲ့အမှတ်တရပစ္စည်းနှစ်ခုကိုလည်းလေလံတင်ရောင်းချသွားမယ်လို့ဆိုပါတယ်။ဒီဂီတပွဲတော်ကို Iron Cross, Missima Line, Lazy Club အစရှိတဲ့ TY9 ခုနဲ့
ဒီနေ့ကျွန်တော်တို့ကတော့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 ဒီ